ဒီကရှင်မြတ်စတဲ့ညောင်းနဲ့ရှင်မြတ်ဘုန်းကြီးအောင်ပြစ်တယ်။ကဝဲနေရတော့ကြာတယ်။ကဝဲနေပြီးတော့ကဲနေရလို့အဲ့လိုမျိုးဒီနာကဝင်းကျင်တော့ဝဲနေရတော့နင်းနေစလာတော့ကြာတယ်။ဥလုံးတစ်ခါကိုဝဲတယ်ဝဲပြီးမှပြစ်ဘူး။နေရရှာတယ်။ဒီကမိုးရပြီးသားဖြစ်တော့ကြတော့တင်းထူနေရနဲ့ဝဲပြီးမှပြစ်တာ။တလုံးပြစ်တယ်။အဲတလုံးတစ်နှလုံးပြစ်တာလား။နှလုံးပြစ်ပြီးတော့ဒီတစ်စေဘက်ကိ
ကျွန်တော်တို့ဘာမှတော့မလုပ်ရသေးဘူးမရှင်းရသေးဘူးပေါ့နော်အဲ့ဘုံမျိုးခုနှလုံးတည်းမနေကျဲသွားတယ်သိရတယ်ဟောဆိုမြေပြင်မှာတွေ့တာတော့ကျွန်တော်အမှန်တကယ်တွေ့တာတော့အဲကွဲတဲ့နေရာနှလုံးနဲ့မကွဲတဲ့တလုံးပေါ့ဒါပေမဲ့လက်ကွက်ထဲထိလိုက်ချတယ်လို့ပြောတယ်ပေါ့နော်အဲ့အရာတွေကရှိသေးတယ်ဒါကတော့မျက်မြင်ကအဝေးကကြည့်တဲ့ကျွန်တော်ရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကပြောတဲ့ဟာပေါ့နော်ဟိုဒါခိုက်ပါတယ်နောက်တစ်ခုက rocket net in စပစ်တာပေါ့နော်ပထမတစ်စီးက rocket net ပစ်တယ်ဘုံတလုံးချတယ်နောက်စီးကဘုံသုံးလေးငါးလုံးပေါ့နော်ဒီပတ်ချသွားတယ်လို့သိရတယ်လူအထီးကိုက်လုံးဝမရှိပါဘူးအဆောက်အဦအထီးကိုက်ရှိပါတယ်